เอาแต่เตียนเสบียงเนี่ยแต่เห็นเจ้าอยากคุยถ้ารอดีนี่มาตรวจเจอในสายเนี่ยเจ้าอยากบอกเนาะดีนี่มาตรวจเจอทุกพอยลงเงินหนึ่งมาลูกบ้านกูเนี่ยตาวนี่ชกทุยนี่เดือดสูบีรอแอนอาร์จีไอ้งานนี่พี่อ๋อทับยาพี่อ๋อสูไล่ถ้าพี่ป่าเลยดีนี่มาเย่บอกเนาะตรวจเจอเตียนซาดาทุกพอยลงเงินหนึ่งถ้ารีมาสูรุ่งดีลูกบ้านกูแค่นั้นเนี่ยตาวนี่ชกทุยนี่เดือดดีกูก็แบบอยากบอกเนาะดีไอ้ลูกสองปุ๊บลูกเอ็มเอสูบีรอเมริก
ဒီနိုင်ငံပိုင်ရှင်နဲ့တန်းခွင့်နဲ့တွင်းထွက်တူးဖော်ရေးလုပ်ငန်းများဆိုင်ရာစာတမ်းပေါ့ ဒီမှာဆိုလို့ရှိရင်ဒါထည့်သွင်းဖော်ပြသွားတာလည်းပဲဖြစ်ပါတယ်ခင်ဗျဟုတ်ပါတယ်ဒီတွင်းထွက်တူးဖော်ရေးတွေကနေလုပ်ငန်းချထားမှုအမျက်ခွဲဝင်မှုဒါတွေအပါအဝင်လုပ်ငန်းနဲ့ပတ်သက်ပြီးဆုံးဖြတ်ချက်ချတဲ့နေရာမှာဆိုရင်လည်းတက်မတော့အရာရှိတွေနဲ့တခြားဝန်ထမ်းတွေစုပေါင်းပြီးတော့စုပေါင်းပိုင်ဆိုင်ပြီးစီမံခန့်ခွဲနေတဲ့ကုမ္ပဏီတွေကအစိုးရနေသလိုမျိုးပါဝင်လက်ရှိတယ
show trace it so be all let in Piatamuri Shibari. Hobare, Tina Petta Biolebe, the energy and Yapono, down she did to reap your so charge at you, Leve Celebio, then set Pilavarakna. Not formally, set up a company in Niaja, the name of my company, Mahofu, so a category council, Alma, Shinia, out running a set up a company that do a quaint two can upon the Shinia, so this set up a company in a device to see why I can't get up, I sit as a set, I can't get up, I'm a teacher's up or not, your training, I'm hoping I'm you, Tita Pian Loglime solution or that, Pian Pian Lay, but much in Landacun in a Pian Loyana. Very affiliated company. အခုဆိုရင်ဒီဥစ္စာကတော့ဒီတွင်းထွက်လေးနဲ့တွင်းထွက်ပေါ်တော့2.0လုပ်ငန်းနဲ့ပတ်သက်ပြီးတော့ဒီ တွင်းထွက်ပေါ်တော့စီးပွားရေးလုပ်ငန်းတွေဒါရီယာဆိုလို့ရှိရင်လည်းပဲဒီအကန့်အသတ်တွေလုပ်ပိုင်ခွင့်နေမှာပေါ့နော်ဥပဒေနဲ့စနစ်တကျပြဋ္ဌာန်းတာမျိုးတွေဒါရီယာလည်းပဲအားနည်းချက်တွေရှိနေရဆိုပြီးတော့လည်းပဲထောက်ပြပြောဆိုမှုတွေတော့ရှိထားပါတယ်နောက်တစ်ခုကဒီဝန်ကြီးဌာနပေါ့နော်နှစ်ခုကြားလာမကဘဲနဲ့ commercial company at the same time as it's the most important needs to be enhanced even more. ဟုတ်ပါတယ်မြန်မာတွင်ထွက်ဒူးဖော်ရေလုပ်ငန်းတွေမှာဆိုရင်နိုင်ငံပိုင်စီးပွားရေးလုပ်ငန်းတွေထပ်နေတာတွေလုပ်ငန်းစဉ်ရှုပ်ထွေးနေတာတွေအပြင်ဒီကောင်းမွန်တဲ့နည်းဥပဒေမရှိတဲ့အပေါ်မှာလည်းနိုင်ငံပေါ်အစိုးရနဲ့ဝင်ငွေတွေဘယ်လောက်ထိပံ့ပိုးနိုင်နေလဲဆိုတာကိုအတိအကျမရှိဘူးလို့လဲ NRGI ရဲ့တာဝန်ရှိသူတွေကနေသုံးသပ်ပြောဆိုထားကြပါတယ်ဟုတ်ပါတယ်ခုဆိုရင်တော့ဒါတင်ဆက်ပေးခဲ့တာကဒီညီမရဲ့ပေါ့နော်တွင်ထွက်ဒူးဖော်ရေလုပ်ငန်းတွေဒါဒီမှာဆိုလို့ရှိရင်ဒီလုပ်ပိုင်ခွင့်နဲ့တာဝန်တွေရှုပ်ထွေးနေတယ်ဆိုပြီးတော့လည်းပဲဒါအနာဂျီအန်နေပြီးတော့ထောက်ပြပြောဆိုခဲ့တဲ့သတင်းအကြောင်းအရာ